အားလုံးမင်္ဂလာပါကျွန်တော်တို့ကိုအောင်တူရဲ့အစကကြိုတီးခဲ့ရင် Red and B style လေးပေါ့နော်ဒီ B style လေးကိုကျွန်တော်တို့အခုအရင်တွားရအောင်နော်ဟုတ်ပြီကျွန်တော်တို့အရင်ဆုံးသူ့ရဲ့ပါဝင်တဲ့ cop တွေပေါ့နော်သူ့ရဲ့ Kia KG ဖြစ်တယ် G ဖြစ်တော့သူက G family cop တွေတော့ပါမှာပေါ့နော်သူ့ရဲ့ cop တွေကိုကျွန်တော်တို့အရင်ဆုံးလေ့လာလိုက်ရအောင်နော်ဟုတ်ပြီ let's go ဟုတ်ပြီသူ့ရဲ့ Kia KG နော်EG ဖြစ်တယ်ဒါဆိုတော့ကျွန်တော်တို့က G family code တွေပါမှာเนาะဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ G code တစ်ခုပါမယ်เนาะ G code ကကျွန်တော်တို့နံမျိုးပေါ့เนาะကြိုက်တဲ့ဟာ၃ပေါ့ကျွန်တော်ကတော့ဒီနေရာမှာတချင်းတီးတယ်ဆိုတော့ကျွန်တော်အလင်မီတဲ့နေရာမှာကောက်၃တာပေါ့เนาะအဲ့ဆိုတော့အဒီ G လည်းရတယ်เนาะဒီ G လည်းရတယ်ကျွန်တော်တို့ဒီက၅ခွက်က G လည်းရတယ်เนาะအကူကြိုက်တဲ့ဟာတီးပေါ့ဟုတ်ပြီ G code ပါမယ်ပြီးရင်ကျွန်တော်တို့ E minor เนาะမပါမဖြစ်E minor ပါမယ်ပြီးရင်ကျွန်တော်တို့ A minor ပါမယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ A chord တစ်ခုပါမယ်เนาะပြီးရင် D ပါမယ်ပြီးရင်တော့ကျွန်တော်တို့ B minor chord တစ်ခုပါမယ်ပေါ့เนาะ B minor chord ဟုတ်ပြီဒါဆိုတော့ကျွန်တော်တို့သူ့ရဲ့ chord တွေကဒါစုံပြီပေါ့เนาะအဘိအဆောသူ့ရဲ့ beat style လေးကိုကျွန်တော်တို့လေ့လာလိုက်အောင် beat style ကလည်းကျွန်တော်ပြနေကြ beat style ပဲเนาะဒါဟိုပြလို့ရှိရင်အခုတိပါမှာပေါ့လေဟုတ်ပြီကျွန်တော်တို့ beat style လေးကိုတွားလိုက်အောင်ဟုတ်ပြီဒီလက်ခတ်ကကျွန်တော်တို့ဒီ beat style ကကျွန်တော်တို့တီးနေကြပဲဟာပဲပေါ့เนาะတီးနေကြဟာပဲအဲတီးတဲ့လူတွေတီးမှာပေါ့เนาะအပေါ်မှာကျွန်တော်ဓာတ်ပုံလေးထိုးထားပေးတယ်เนาะလက်ခတ်ပုံစံလေးကိုများလေးနဲ့ပြထားတယ်အမှတတိထားကြည့်ပေးဟုတ်ပြီကျွန်တော်ဒီမှာသူကဖူဖူတိုင်ပင်ပဲဖြစ်တယ်เนาะဖူဖူတိုင်ပင်ဖြစ်တဲ့အတွက်ကျွန်တော်တို့က1 and 2 and 3 and 4 and ဆိုပြီးတော့ရည်တွက်တာပေါ့เนาะညာတော့အဖြစ်ကတော့1 2 3 4လို့ပဲအလွယ်ရည်ကြတယ်ပေါ့ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ဒီပထမနှစ်ဘီကိုကျွန်တော်အရင်ရှင်းပြခြင်းတယ်เนาะ1 and 2 and ဒါကတော့တီးတဲ့လူတွေတီးမယ်မတီးတဲ့လူတွေမတီးသေးဘူးပေါ့เนาะတီးတဲ့လူတွေကတော့သူတို့ကြည့်ရတဲ့ဒီလက်ခတ်ကိုတီးတယ်ပေါ့ဟုတ်ပြီဒါဆိုတော့ပထမ1မှာဒေါင်းတစ်ချက်ရှိတယ်အဲ့ဆိုရနေရမှာလဲဒေါင်းတစ်ချက်ရှိတယ်ပြီးရင်ကျွန်တော်တို့ 2N ပေါ့เนาะ 2N ကိုရောက်ပြီ 2N မှာကျတော့ကျတော့ up နဲ့စတယ်เนาะ up တစ်ချက်ရှိတယ်အဲ့ပြီးရင်ဒီခါဒေါင်းတစ်ချက်ရှိတယ်အဲ့ဒီဒေါင်းက brain နဲ့เนาะဒီလိုမျိုးလေးပေါ့အတန်ဖြတ်ချတယ်เนาะတီးပြီးတာနဲ့အတန်ဖြတ်ချတယ် brain လေးနဲ့တခုရှိတယ်ပြီးရင်ကျွန်တော်တို့ up တစ်ချက်ရှိတယ်အဲ့တော့တို့ကျွန်တော်တို့ချိတ်ပြီးရမယ်ပေါ့เนาะချိန်ပြီးမယ်ဆိုတော့ကျွန်တော်တို့ကဒီ1ဆိုတဲ့နေရာမှာ down တစ်ချက်ကိုထည့်မတွက်ပဲနဲ့เนาะထည့်မတွက်ပဲနဲ့ဘယ်ကနေစချက်ရမယ်ဆိုတော့အဲ့ဒီ1ရဲ့အနောက်က n နဲ့ 2n နဲ့ကိုတွက်ချိန်ရမယ်အဲ့ဒါတော့သူတို့နှစ်ခုချိန်ပြီးရမယ်ချိန်လိုက်ရင်သူကဒီလိုမျိုးလေးပေါ့เนาะအတန်ကဒီလိုဖြစ်သွားမယ်ဒါဟိုရှေ့က1မထည့်သေးဘူးเนาะ1မထည့်သေးဘူးချိန်ရမယ့်နေရာလေးကိုရှင်းပြတာ1ရဲ့အနောက်က n အဲ့ဒီ n မှာရှိတဲ့ down တစ်ချက်နဲ့2n နဲ့ကိုတွက်ချိတ်မယ်ပေါ့เนาะဒီလိုမျိုးလေးထွက်ပါမယ်ချိတ်ရင်အဲ့လိုမျိုးเนาะအဲ့လိုမျိုးလေးထွက်တာဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီရှေ့က1မှာပေါင်းလိုက်မယ်ပေါ့เนาะ1မှာပေါင်းပြီးတော့ထည့်ပြီးတော့တီးလိုက်မယ်ဆိုရင်သူ့လက်ခတ်ပုံစံလေးနားအတန်းလေးနားထောင်ကြည့်ဒီပုံစံလေးထွက်လာမယ်သူဒါเนาะဒီပုံစံလေးသူ့အမြန်တီးလိုက်မယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာဒီအမြန်လေးဆိုတော့ဒီလိုမျိုးထွက်သွားမယ်သူကမြန်တဲ့ခါကျရင်အဲ့လိုထွက်သွားမယ်နော်ပြန်တီးပြမယ်ဒါအဲ့ဒီပုံစံလေးထွက်လာမယ်နော်အနည်းတီးလိုက်ရင်နော်ခဏလို့ပေါ့ဒါဆိုအနည်းပေါ့တို့အမြန်လူးပြီးတီးမယ်ဆိုရင်အဲ့လိုထွက်လာနော်နော်ဒီပုံစံလေးပြီးရင် 3 and 4 and 3 and မှာကတော့ down တစ်ချက်ရှိတယ်ပြီးရင် up တစ်ချက် n မှာ4မှာလည်း down တစ်ချက်ရှိတယ် n မှာ up တစ်ချက်ရှိတယ်အဲ့တော့ကျွန်တော်တို့အကုန်လုံးကိုချိတ်ပြီးတော့တီးလိုက်မယ်ဆိုရင်အဲ့လိုပဲထွက်မယ်နော်ဒူအတန်လေးကဒါပြနေကြလက်ခတ်လေးပါပဲအဲ့ဒီပုံစံလေးနော်ပြန်တီးပြမယ်ဒီအတန်ပိတ်ပြီးတီးလိုက်မယ်ဆိုဒီအတန်ထွက်မှာပေါ့အဲ့ဒီပုံစံလေးနော်။ညီးပြမယ်။
ဲ့ဒီပုံစံလေးเนาะအတန်ထွက်အောင်ဒီရင်ဒါဆိုတဘာပေါ့เนาะဥပမာကျွန်တော်တို့ဟပ်ဘာဒီခြင်းတယ်ပေါ့เนาะ G နဲ့ E minor ကိုဟပ်ဘာလေးတွက်ဒီခြင်းတယ်ဆိုရင်ဘယ်လိုဒီရမယ်ဆိုရင်ကျွန်တော်တို့1 and 2 and ကို G မှာဒီပြီးတော့ E minor ကကြတော့3 and 4 and အဲ့လိုတွက်ဒီရမှာဟပ်ဘာကကြတော့အဲ့လိုလေးခွဲတယ်เนาะG မှာဆိုရင်သူကဒီလိုမျိုးပေါ့ဘာတဝက်ပဲယူတယ်အဲ့လိုပဲ E minor မှာဆိုတော့တဝက်ပဲသူယူတယ်ပေါ့အဲသူသီးရမယ်ပုံစံကြီးနောက်ပြီး E minor မှာနော်တွေ့လား3 and 4 and အဲ့လိုမျိုးလေးသီးရနော်နော်အဲ့ဒီပုံစံလေးဒါဟာဘာခွဲတဲ့ပုံစံလေးပေါ့လေဟိုဘာတစ်ခုမှာကော့တစ်ခုပါလာရင်လက်ခတ်ကိုခွဲသီးရမယ်ပုံစံလေးဟုတ်ပြီဒါဆိုတော့ဒါပဲပေါ့နော်သူကခတ်နေတာတော့မဟုတ်ဘူးဟုတ်ပြီသူကခတ်နေတာတော့မဟုတ်ဘူးကျွန်တော်ဒါပြနေကြလက်ခတ်လေးပဲဖြစ်တယ်ဟုတ်ပြီအဲ့ဒါဆိုတော့အနောက်မှာတချင်းလေးဖွင့်ပြလာတယ်နော်အဲ့ဒီတချင်းလေးကိုကျွန်တော်ခတ်ပြလာတယ်အဲ့ဒီမှာနားထောင်ကြည့်နော်ဟုတ်ပြီဒီနေရာကနေအားလုံးကိုစုတောင်းမြတ်တာပို့တာလိုက်တယ်နော်2023မှာနှစ်တစ်မှာစိတ်တည်လူတင်နဲ့အရာအားလုံးစီးပွားရေးလူမှုရေးအကုန်လုံးပေါ့နော်အားလုံးအဆင်ပြေကြပါစေကျွန်တော်တို့ဒီအမှုပညာနဲ့ပတ်သက်လို့လဲဂီတာတွေ notes တွေတီးရမယ်တချင်းတွေလည်းအများကြီးတီးနိုင်ပါစေလို့နော်ဒီနေရာကနေစုတော်မြတ်တာပို့တာလိုက်တဲ့တယောက်ချင်းစီတိုင်းပေါ့နော်ဟုတ်ပြီကျွန်တော်တို့ intro မှာပြန်တွေ့ကြမယ်နော်ကျွန်တော်ကတော့ဒီဂျားထဲမှာကျွန်တော်နားလိုက်တယ်၄ရက်လောက်ရှိမှာပေါ့နော်အခုတော့ကျွန်တော်ပြန်ရောက်လာပြီဟုတ်ပြီအားလုံးအဆင်ပြေရမယ်လို့မျှော်လင့်နေတော့တချင်းလေးကိုလည်းစောင့်အောင်လာထောင်ပြီးလိုက်ဟုတ်ပြီအားလုံးဘိုင်ဘိုင်နေ့တက်မှာပျော်ရွှင်ကြပါစေ